ဒီဗီဒီယိုအားဆိုလို့ရှိရင်900ဆိုလို့ရှိရင်သူညလုံးအားပြုထွက်နေရပြပါတယ်အဲ့ဒီဟာဆိုရင်ဒီမက်တစ်ဒီပရိုတိုဆစ်ခေါ်တဲ့အဲ့ဒီမှာညလုံးအားဆိုရင်အပြင်ထွက်ကြနေတာကိုကျွန်တော်တို့ကဆိုရင်စာကျူနီနဲ့ပြုလုပ်မှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ကဆိုရင်အစဉ်အားစင်းနဲ့လုပ်ပါမယ်လေထွက်ကန်တုံးသမီးဆိုတော့ကျွန်တော်တို့ကဝမ်းစင်းလီမီတာပြပါမယ်ဒူရာအစဉ်အနေနဲ့ဒါဆ
အဲကျွန်တော်တို့ကဆိုရင်မျက်လုံးရဲ့ဖိဖက်နာဝန်စနစ်ဒီမလာလောက်ကျွန်တော်ဖြတ်လိုက်ပါမယ်စတတူးအနေနဲ့ကျွန်တော်တို့ကဆိုရင်ဒါဆိုရဖီစူချာကိုကျွန်တော်တို့ကဆိုရင်ပထမစူချာကိုကျွန်တော်တို့ကခုဆိုရင်စပြီးထားနေပါပြီကျွန်တော်တို့ကဒါဆိုရဖီစူချာကိုစပြီးထားနေပါပြီ နော်တို့ကဆိုရင်ပထမဆုံးကြအောင်စပြီးတော့ထားပြီးဖြစ်သွားပါတယ်။နော်တို့ကဆိုရင်ဒုတိယဆုံးကြအောင်လည်းဆုံးကြဆုံးကြအောင်လည်းထားလိုက်ပါတယ်။နော်တို့ကဆိုရင်စတက်3အနေနဲ့ကျွန်တော်တို့ကဆိုလို့ရှင်အိုင်ဘော်ကိုအထဲကိုပြန်ပြီးတော့ထည့်လိုက်ပါတယ်။အဲ့အချိန်တွင်းမှာဆိုလို့ရှင်ဆူချောက်ကိုကျွန်တော်တို့ကအဖြစ်ကိုကျွန်တော်တို့ကဆွဲထားပါမယ်ပြထားတဲ့အတိုင်းအဖြစ်ကိုဆွဲထားပြီးတော့အိုင်ဘော်
မှာထားပြပါတယ် step 4အနေနဲ့ကျွန်တော်တို့ကဆိုရင် tarsorrhaphy ဆိုကြအောင်ကျွန်တော်တို့ကဆိုရင်ချီးနေပါပြီအဲ့ကျွန်တော်တို့ကဆိုရင်စူချောင်းကျွန်တော်တို့ကခြိပြီးသွားပြီဖြစ်ပါတယ်။အဲ step 5အနေနဲ့ကျွန်တော်တို့ကဆိုလို့ဒီမှာစာကျင်းမှာဆိုလို့ရှိရင်ကတ်တုသမီးကိုကျွန်တော်တို့က stitch ချက်လုပ်ရပါမယ်။ဒီ stitch ချက်လုပ်ပါမယ်။တော့ရ1 stitch ချက်ချုပ်ရပါမယ ဟုတ်ပါဆိုရင် stick ကဆိုရင်ပြီးသွားပြီဖြစ်ပါတယ်။ဒါကျွန်တော်တို့ကဆိုလို့ရှိရင် operation ပြရတဲ့ကျွန်တော်တို့ကဆိုရင်တန်တန်ရှင်းပြရချိန်မှာဆိုရင်အဲ့ခွေးလေးကိုတစ်ဘက်ကနေဒီနှစ်ဘက်အတွင်းမှာဆိုရင်နှစ်ဘက်ကြားတဲ့အချိန်မှာဆိုရင်အနာလေး6ခု6သွားတဲ့အချိန်မှာကျွန်တော်တို့ကဆိုရင် stick ချက်ဟိုချုပ်လို့ဖြေရပါမယ်။အဲ့မှာကျွန်တော်တို့ကဆိုရင်မျိုးလုံးကဆိုရင် recover ပြန်ရနေရကြည့်ရပါမယ်။ဒါအဲ့အချိန်မှာဆိုရင် antibiotic နဲ့ painkiller ကို9ရက်လောက်ပေးရအောင်ဖြစ်ပါတယ်။ Okay